လုံးမဲ့မင်္ဂလာပါ Pepsi TV ကနေပြန်လည်ကြိုဆိုလိုက်ပါတယ် Pepsi ပြည်သက်ကြီးရေမနဲ့အဲ့ရနိုးချင်တော့မကဘယ်ချင်းဖြစ်ဖြစ်အလားဆုံးဖြစ်နေမယ့်နီးလန်းတွေဝင်ပြလိုက်ပါတယ်ကဲလှုပ်ကြည့်လိုက်အောင်နော်နံပါတ်1မျက်နှာတက်ပါအဲ့ရောင်ဝင်ခံနေတိုင်းတန့်စင်ပြီးတဲ့မျက်နှာပေါ်မှာ night cream ဒါမှမဟုတ် moisture cream လေးပြီးအဲ့ရောင်ဝင်လိုက်ပါမနဲ့နိုးချိန်ကြည်လင်တဲ့မျက်နှာလေးကိုတွေးရပါလိမ့်မယ်နံပါတ်2 vitamin A vitamin A ပါဝင်တဲ့အလားကုန်တွေကအရေးပြောင်းတောက်ပြောင်းနေစေပြီးအဆက်ပြောက်ကင်းစေပါတယ်သောအိုင်ခရင်မျက်လုံးတော့ဝိုက်ကအရေးပြားအရေးကြောင်းတွေဖြစ်လွယ်ပြီးမျက်ကွင်းညိုတာမျိုးတွေဖြစ်စေပါတယ်။ဒါကြောင့်မျက်သက်တဲ့အိုင်ခရင်တစ်မျိုးမျိုးကိုညနေလေးမီအဲ့ရဝင်လိုက်ပါ။နံပါတ်4အိပ်စက်မှုပုံစံဘီထဆောင်အိတ်တာနဲ့မောက်အိတ်တာမျိုးကမျက်နှာကိုဖောင်းအင်းနေတဲ့ဆိုပေမဲ့အသားရည်ဖောင်းအင်းပုံစံဟာညီညာမှုမရှိတတ်ပါဘူး။ဒါကြောင့်ပလက်အိတ်တာမျက်နှာအတွက်အကောင်းဆုံးပါပဲเนาะနံပါတ်5ပျော်ပျော်နေပါညနေခင်းတငယ်ချင်းနေတဲ့အတူလမ်းလျှောက်ရင်စကားပြောတာမျိုးတချင်းဆိုတာမျိုးတွေဟာစိတ်ပီစီမှုကင်းစေပြီးပုံမှန်နှုတ်ပြူစီတယ်လို့ညဖက်ကိုလည်းပုံမှန်အိပ်ပျော်စီပါတယ်ဒါကြောင့်မနက်ခင်းကိုကြည်လင်လမ်းဆန်းစွာနှုတ်ထွက်လာစေနိုင်ပါတယ်เนาะစီပရိသတ်ကြီးဒီနီလန်းလေးတွေဆိုရင်လည်းအဲ့ရနိုးချိန်နဲ့အလားဆုံးဖြစ်ပြီပေါ့နော်ခုလူစိတ်ဝင်စားပွဲရအလားပါကျမကြီးနဲ့တခြားဘဝသူတဖြစ်ပွဲများကိုမယုံနိုင်အောင်တင်ဆက်ပေးနေတဲ့ Pepsi TV ကို Facebook တင်မကပဲ YouTube မှာလည်းစောင့်မျှကြည့်ရှုဖို့ဖိတ်ခေါ်လိုက်ပါတယ်နော်